はい、みなさんこんにちは。全ジャパンライチャンネルへようこそ。私の名前はゼンゾンと申します。よろしくお願いいたします。はい、アロウェムラはジョナメゼンゾンピューバーレジョナイゼンジャパンライチャンネルがレビューを中止バーレジョナロအခုလိုဗီဒီယိုမလုပ်ဖြစ်တာဆိုရင်ကျွန်တော်တော်ကိုကြားခဲ့ပြီပေါ့နော်မေးထားတဲ့မေးခွန်းတွေကိုလည်းဘယ်လိုပြောပြမှာလဲကျွန်တော်တော့ပလစ်ထားတဲ့လိုတောင်ပြောမှာလားပေါ့နော်ဟိုအဲ့ဒီတော့လည်းနူးညွတ်တောင်းပန်ပါတယ်လို့ပြီးတော့ချစ်ညီလေးညီမလေးကိုခရီးတွေလည်းချိန်ချင်းပေးပြီးတော့ကျွန်တော်ပြန်လာခဲ့ပါမယ်တောက်လျှောက်တွေစူးစမ်းပြီးတင်ပေးပါမယ်ဒီဘာတွေအမျိုးမျိုးခရီးတွေပေးပြီးတော့ကျွန်တော်အလုပ်တွေအရန်ရှုပ်နေတဲ့အတွက်ကြောင့်မလို့ပေါ့နော်ဒါလည်းစင်ကြီးပေါ့နော်တကယ်လည်းအလုပ်တွေရှုပ်နေလို့ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်ဗီဒီယိုတွေကိုရိုက်ချင်တယ်ရိုက်ချင်တယ်ဆန္ဒတွေရှိပြီမဲ့လည်းတော်တော်နဲ့မရိုက်နိုင်ဖြစ်နေတာပေါ့နော်အဲ့တော့အဲ့တော့လည်းနူးညွတ်တောင်းပန်ပါတယ်လို့ပြီးတော့အခုလိုလေဂရီးတွေအချိန်ချင်းပြတ်ခတ်တဲ့အထက်ကဂျားလေးကနေတောင်မှကျွန်တော်ဟိုတကယ်ကိုအားပေးကြတဲ့ညီလေးညီမလေးချစ်တဲ့ငယ်ချင်းတွေရှိပါတယ်အဲ့တော့ကြောင့်ကျွန်တော်ရဲ့ channel ဆိုရင်ဒီကနေ့မှာပဲ subscriber 9000ပြည့်သွားပါပြီဒီ subscriber 9000ကနေပြီးတော့ subscriber 9000လောက်ဖြစ်လာအောင်ဆက်ပြီးတော့အားပေးပြီးတော့ sporting လေးလုပ်ပေးကြပါအောင်လို့လည်းတောင်းဆိုချင်ပါတယ်နောက်ပြီးတော့ဟုတ်ပါတော့ဒီ2022ထဲမှာပဲကံကောင်းထောင်းပါဆိုတော့ねကျွန်တော်12လပိုင်းမှာသွားဖြည့်ထားတဲ့ GLPD N2 GLPD N2 လဲထောင်းပါတယ်လို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ကျွန်တော်ဒီကနေ့ဗီဒီယိုမှာဘာအကြောင်းအရာနဲ့ပတ်သက်ပြီးပြောချင်လဲဆိုတော့ဂျပန်နိုင်ငံကိုအခုလိုခက်ပြတ်တဲ့မှာလို့ရောက်အောင်သွားရမလဲဆိုတော့နီလန်းတွေကိုပြောပြသွားမှာဖြစ်ပါတယ်အဲ့တော့တဲ့ဂျမန်နိုင်ငံကိုစိတ်ဝင်စားတယ်ဂျမန်နိုင်ငံကိုလည်းအမြန်ဆုံးရောက်ချင်နေတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးဖို့တောင်းဆိုပါတယ် Let's go အဲ့တော့ကျွန်တော်တို့ဒီဂျမန်နိုင်ငံကိုအခုလိုခေတ်ပြတ်တော့အမြန်ဆုံးရောက်အောင်ဘယ်လိုသွားရမလဲဆိုတော့တခုသေးသောနီးလန်းအဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကိုပိုင်လေးရင်ပြန်ဝယ်ဖို့လိုပါတယ်နောက်တော့အဲ့လိုပြောရင်စဲခံပါဘောနော်အခုလိုခစ်ပြတ်တဲ့မှာကျွန်တော်အများကြီးမေးကြတယ်ဘောနော်ဘယ်ဘလိုနီလန်းနေနဲ့သွားရမလဲဘယ်အဂျင်စီတွေသွားရမလဲအမြန်ဆုံးရအောင်ဘယ်လိုလုပ်ရမလဲအမှန်တိုင်းဖြေရမယ်ဆိုရင်အခုလိုခစ်ပြတ်တဲ့မှာဂျပန်နိုင်ငံအမြန်ဆုံးရောက်ဖို့ဆိုတာကဘယ်အဂျင်စီမှအမြန်ဆုံးရအောင်ပို့ပေးနိုင်မယ်လို့မထင်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီမှာဂျပန်နိုင်ငံမှာလည်းကိုရိုနာတွေကအရန်ကိုများနေပဲဘောနော်ခုလက်ရှိကျွန်တော်နေတဲ့မြို့မှာကိုပဲတရက်တည်းကိုအယောက်100လောက်တိုးနေပေါ့နော်ပြီးတော့ကျွန်တော်တို့ចောင်းပါကိုပဲကျွန်တော်တို့ငွေချင်းနေတွေကတယောက်ကကိုရိုနာဖြစ်သွားတော့ခုမနေ့ပြန်ဆိုရင်တော့မှចောင်းကပိတ်ပါတယ်နောက်ပြီးတော့ဒီကျွန်တော်မြန်မာနိုင်ငံမှာဆိုလဲယောဂတွေကတမျိုးနိုင်ငံကြီးကတမျိုးပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာဂျပန်နိုင်ငံကိုသွားဖို့အတွက်ဘယ်အင်ဂျင်စီကအမြန်ဆုံးပို့ပေးနိုင်မလဲဆိုတာလုံးဝဟိုတော်တော်ကိုဖြေလို့မရတဲ့မေးခွန်းကြီးပေါ့နော်ဒါကြီးကတော့ဒါပေမဲ့တခုရှိတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဂျပန်နိုင်ငံကိုအမြန်ဆုံးရအောင်သွားဖို့ဆိုလို့ရှိရင်ကျွန်တော်တို့မှာတခုတည်းသောလုံထားတဲ့အရာဘာလဲဆိုကျွန်တော်တို့ဂျပန်စာကိုသင်ကြပေါ့လုံးဝအချိန်ပေးပြီးတော့လုံထားပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့အခုလိုဖြစ်နေတဲ့အချိန်မှာဂျပန်နိုင်ငံကိုလာချင်နေတဲ့သူတွေကလည်းရာနဲ့ထောင်နဲ့တောင်းနဲ့တိမ့်နဲ့ချီပြီးရှိနေတဲ့အတွက်ကြောင့်မလို့ဘယ်လိုပြောပြရမလဲပေါ့နော်။ဟိုဒီဂျပန်နိုင်ငံကိုအမြန်ဆုံးရောက်ဖို့ဆိုတာအရေးကို chance နဲ့ပေါ့နော်။နောက်ထပ်တစ်ခုထပ်ပြောရမယ်ဆိုလို့ရှိရင်ပေါ့နော်လွန်ခဲ့တဲ့2နှစ်လောက်ကလေးရရင်ပေါ့နော်ဂျပန်စာလက်နှစ်3နှစ်လောက်ကကျွန်တော်နဲ့အတူဂျပန်စာတက်ပြီးတော့ဂျပန်နိုင်ငံကိုအလုံးနဲ့သွားမယ်ဆိုပြီးတော့လှုပ်ထားတဲ့ကျွန်တော်ရဲ့တငယ်ချင်းတွေထဲမှာကအခုချိန်ထိမရောက်သေးတဲ့သူတွေရှိပါတယ်။ COE ကျပြီးတော့အခုချိန်ထိမရောက်သေးတဲ့သူတွေလည်းရှိပါတယ်။ဒီဘက်မှာအကြောင်းပတ်စံနေသွင်းပြီးတော့အခုချိန်ထိမရောက်သေးတဲ့သူတွေလည်းရှိပါတယ်။ဟိုစိတ်ဓာတ်ကြအောင်ပြောတာတော့မဟုတ်ပေါ့နော်။ဒါပေမဲ့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာစိတ်ဓာတ်ကြပြီးတော့လက်လျှော့လိုက်ရမှာလား။ No.လက်ရှော့ရလုံးဝမလို့ but ဒါပေမဲ့ကျွန်တော်အရေးကြီးတာတစ်ခုကဘာလဲဆိုတော့ဂျပန်သာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဂျပန်နိုင်ငံကိုကိုကရွေချက်ရှိတယ်အိမ်မက်ရှိတယ်ဆိုရင်အခုလိုအားနေတဲ့ချိန်မှာအာဂျပန်နိုင်ငံကြီးကလည်းမဖွင့်သေးဘူးဆိုပြီးတော့စိတ်ဓာတ်တွေကျနေမယ်ဆိုကျွန်တော်အဲ့ဒီချိန်အာဂျပန်နိုင်ငံမဖွင့်သေးဘူးငါ့ကိုစာလုံးချိတ်ပေးလိုက်တာပဲဆိုတော့ positive thinking ကိုတွေးပြီးတော့ကျွန်တော်ဂျပန်သာကိုလုံးဝတစ်ဖက်ကမ်းခတ်အောင်ပေါ့နော်မိုးမြော်အောင်ပေါ့နော်စ조사ပြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဂျပန်နိုင်ငံရောက်ပြီးတဲ့အချိန်မှာဒါလုံးဝပေါ့ခွင့်ရေးတွေကအရန်ကိုတာပါတယ်အရန်ကို chance တွေအရန်များတယ်ပေါ့နော်ဥပမာကျွန်တော်လာခဲ့တဲ့အချိန်တုန်းကဆိုလို့ရှိရင်ကျွန်တော်ဂျပန်စာကို level 4ပဲယူခဲ့တာဖြစ်တဲ့ပြောင်းမလို့ဒီရောက်ပြီးသွားတဲ့အချိန်မှာ
ဟိုရောက်ရောက်ချင်းမှာစကားပြောရတာခက်ခဲတွေရှိတယ်ပြီးလို့ရှိရင်အလောက်ရှာတဲ့ချိန်မှာလည်းခက်ခဲတွေရှိတယ်ပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ဂျပန်စာကိုကောင်းကောင်းကျွမ်းကျွမ်းကျင်ကျင်မရှိခဲ့လို့ပေါ့နော်အဲ့တော့အခုလက်ရှိမြင့်ရင်မရှိသေးဘူးဟိုအခွင့်အရေးနည်းနေသေးတယ်ဆိုပေမဲ့လုံးဝလက်လျှော့လိုက်ရမှာလည်းမဟုတ်စိတ်ညစ်နေရမှာလည်းမဟုတ်ကျွန်တော်တို့ဒီဂျပန်စာကိုလုံးဝငါအခုလိုအားနေတဲ့ချိန်မှာတစ်နှစ်အတွင်း undo အောင်ရမယ် unwind အောင်ရမယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုး challenge တွေလုပ်ပြီးတော့ကိုယ့်ကိုယ်ကိုစိန်ခေါ်ပြီးတော့ဂျပန်စာကြီးကို set style တည့်ရက်ကို10နာရီတွေပါလုံးလိုက်မယ်ဆိုလို့ရှိရင်ပေါ့နော်ဒီရောက်ပြီဆိုရင်အဲကျွန်တော်ညီလေးညီမလေးချစ်တဲ့ငယ်ချင်းအကုန်လုံးပါပေါ့နော်လုံးဝဒီရောက်ပြီဆိုတာနဲ့ဟောကျွန်တော်လိုဒုက္ခတွေလည်းတွေ့ရမှာမဟုတ်ဘူးပေါ့နော်ပြီးလို့ရှိရင်အဥပမာចောင်းနဲ့လာမယ်ပေါ့နော်ចောင်းကနေသွားပြီးတက်ကတူသွားမယ်ဆိုပြီးစိတ်ကူးထားတဲ့အတူတွေတွေ့ဆိုလို့ရှိရင်ဥပမာပုံမှန်ဆိုရင်ကျွန်တော်တို့ဆို language school နှစ်နှစ်တက်ရတယ်ဗျအဲ့တော့ကိုကမြန်မာနိုင်ငံမှာအခုလိုအားနေတဲ့ချိန်တွေမှာဂျပန်စာကိုလုံးဝ undo လောက်အောင်ယူလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ language school တစ်နှစ်ပဲတက်ပြီးတော့ဒီတက်ကတူသွားမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အချိန်ကိုပေါ့နော်တစ်နှစ်ကိုကျုံလိုက်တာနဲ့အတူတူပဲပေါ့နော်အဲ့တော့ဟောကိုကဂျပန်ထွက်ဖို့တစ်နှစ်နောက်ကျနေရဆိုလို့ရှိရင်ကျွန်တော်အဲ့နောက်ကျနေတဲ့တစ်နှစ်ကိုဂျပန်သာဖိလုပ်ပြီးတော့ဒီဘက်ရောက်ရင်တစ်နှစ်လျှော့လိုက်မယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့ရဲ့ဟိုပါဘောနော်အချိန်ကြီးအလားတမဖြစ်တော့ဘူးဘောနော်ဒါဆိုရင်အတူတူပဲဘောနော်ပြောရမယ်ဆိုရင်အဲ့တော့အဲ့လိုမျိုးဖြစ်စေချင်ပါတယ်နောက်ပြီးတော့ဒီအလုံးနဲ့သွားမယ်ဆိုပြီးတော့စိတ်ကူးနေတဲ့သူတွေလည်းအမှပုံမှန်ကိုကဟိုဘောနော်ဟိုလှုပ်တင်လှုပ်တမဗီဇာနဲ့လာဖို့လှုပ်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဂျပန်သာမိုးမြောင်တက်တယ်ဆိုလို့ရှိရင်တော့ဘောနော်အန်တူတော့ယူထားတယ်နောက်ဆုံးဗျာ N1 ထိအောင်သွားတယ်ဆိုရင်ဘောနော်ဒီဘက်ကို World Visa နဲ့ join မယ်ဆိုရင်အလုပ်လည်းကောင်းကောင်းရတယ်နေရာလည်းကောင်းကောင်းရတယ်ပေါ့နော်ဟိုအလုပ်တင်လို့တမဟိုပေါ့နော်ဒီစိုက်ရုံအလုပ်ရုံနေမဟုတ်တော့ဘဲနဲ့လုံးဝဥမာဘွဲပါရတာလည်းဆိုရင်ကိုကဟမ်ဒီဘက်မှာလုပ်ငန်းခွင်ကိုတန်းပြီးတော့ဝင် apply လို့ရတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတွေရှိပါတယ်ပေါ့နော်ဟိုအခုချိန်မှာစိတ်ဓာတ်တွေကျနေမယ်ဆိုတာလည်းနားလေပါတယ်ပြီးလို့ရှိရင်အခုလိုခေတ်ပြတ်တဲ့မှာဂျပန်နိုင်ငံကိုဟိုဒီဂျပန်နိုင်ငံအမျိုးမျိုးပြောင်းလဲနေတဲ့အခြေအနေတွေချောင်းမလို့ပေါ့နော်ခုပဲဂျပန်သာဆက်တင်ရမလားစိတ်တက်တွေကြာပြီလက်လျှော့လိုက်ရမလားရည်ရွယ်ချက်တွေပြောင်းလိုက်ရမလားဆိုပြီးတော့အမျိုးမျိုးပေါ်ဝေဝါးနေမဲ့သူတွေလည်းအများကြီးရှိမယ်လို့ထင်ပါတယ်ဒါပေမဲ့အဲ့အရာတွေအားလုံးကိုခဏမေ့ထားလိုက်ပါနံပါတ်1အရေးကြီးဆုံးကဂျပန်သာပါဂျပန်သာကိုအုံအောင်တဲ့ထည့်ပြီးတော့အန်တူလောက်အောင်အဲ့ဒီမှာလှုပ်လိုက်ပါကြိုးစားပလိုက်ပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်အဲ့တော့ကြောင့်မို့လို့အခုလိုခစ်ပြတ်တဲ့မှာဂျပန်နိုင်ငံကိုအမြန်ဆုံးရောက်နိုင်မယ်နီလန်းကတော့ဂျပန်သာကို level မြင့်မြင့်အားနေတဲ့ချိန်မှာတေချာပေါက် level မြင့်မြင့်ယူထားတာတော့အခွင့်အရေးတွေရလာတဲ့ချိန်မှာသူများလို့ဘယ်လိုပြောပြရမလဲသူများတဲ့ခြေတန်းလမ်းတာထားတဲ့အတွက်ကြောင့်မို့ကိုကအဲ့ဒီအခွင့်အရေးကိုအမိရဆောက်ကင်နိုင်မှာဖြစ်ပါတယ်သူလည်း basic လောက်ကိုလည်း basic လောက်နဲ့သွားတန်းစီလို့ရှိရင်ကို့အတွက်အခွင့်အရေးတွေမရဘူးဆိုရင်တင်းရဲ့ဂျပန်အိမ်မကြီးကအဝေးကိုရောက်သွားပါလိမ့်မယ်ပေါ့နော်ဒါကြောင့်အချိန်ရှိတုန်းမှာပေါ့နော်စိတ်ဓာတ်တွေမကြပါနဲ့ plus ဘက်ကိုတွေးပြီးတော့အကောင့်ဘက်ကိုတွေးပြီးတော့ပေါ့နော်ဂျပန်စာကိုလုံးဝ undo unwind ရအောင်ယူနိုင်အောင်လို့ကြိုးစားထားပါလို့ကျွန်တော်အနေနဲ့အကြံပြုလိုက်ချင်ပါအဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲအဆုံးသတ်ချင်ပါတယ်ပြီးတော့နောက်ထပ်ပေါ့နော်ဒိုင်ကခုလို့ခေါ်တဲ့တက္ကသိုလ်မှာပေါ့နော်ကျွန်တော် hand news ပေါ့နော်ဟိုတက္ကသိုလ်တတိယနှစ်ကျောင်းသားတွေနဲ့ကျွန်တော်က၄နှစ်တက္ကသိုလ်၃နှစ်ကနေဖြတ်ဝင်တာပေါ့နော်တတိယနှစ်ကျောင်းသားတွေနဲ့တူတူသင်ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်နှစ်ပဲတက်ပြီးတော့၄နှစ်တက်ကတူတော့ဘွဲရမှာဖြစ်ပါတယ်ပေါ့နော်အာအဲ့ဒီအတွက်ဝင်ဝင်ဆောင်ဝဲလဲအောင်သွားပါတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဝင်ဝင်ဆောင်ဝဲဖြည်ခဲ့တဲ့အတွေ့အကြုံပေါ့နော်အဲ့ဒါညနေပတ်သက်ပြီးတော့သိကျင်နေဆိုရင်လည်းကျွန်တော်နောက်ဗီဒီယိုဒီမှာကျွန်တော်ညွှန်ဝေပြပါမယ်လုပ်ပြပါမယ်ပေါ့နော်တကယ်လို့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးစိတ်ဝင်စားရဲဆိုလို့ရှိရင်ကျွန်တော်ရဲ့ comment မှာပေါ့နော်ရေးခဲ့ပေးပါပေါ့ comment မှန်းတဲ့သူ5ယောက်10ယောက်လောက်ဆိုရင်တော့ပေါ့နော်ကျွန်တော်အဲ့ဒီဘက်ကိုစဉ်းစားပြီးတော့အသေးစိတ်ပေါ့နော်ကျွန်တော်ညွှန်ဝေပြပါမယ်အဲ့တော့ကျွန်တော်ရဲ့ channel လေးကိုအားပေးနေကြတဲ့ဒီလေးညီမလေးတကယ်ချင်းအရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်လို့ပြောရင်းနဲ့ကျွန်တော်ရဲ့ video လေးကိုအဆုံးသတ်ချင်ပါတယ် bye bye